ရသမားလုံးမင်္ဂလာပါရှင်။ဒါနောက်အခုမာရုဝင်နာမီယာစကွဲဆိုတဲ့ဆိုင်လို့ရောက်နေပါတယ်ရှင်။ဒီနေ့မာရုနာကဒီဆိုင်လေးကနေပြီးတော့အစားတောက်တွေလာပြီးတော့ညီဆက်มาဖြစ်ပါတယ်။ပြီးတော့ဒီအစားတောက်တွေကိုလည်းစပုံးမြောက်ကနေပြီးတော့ဖန်တီးပေးมาပေါ့เนาะ။အဲ့တော့ဘလို့ဟာလေးဖန်တီးပေးမလဲ။ဘလို့ရတာလေးရရှိမလဲဆိုတာကတော့နာလဲစိတ်ဝင်စားနေပြီပေါ့เนาะ။အဲ့တော့နာလဲတူတူလိုက်ကြည့်ပေးပါအောင်เนาะ။ဟုတ်ကဲ့မင်္ဂလာပါကျွန်တော်တို့မာရုဦးနာမီယာစကွဲရဲ့ကျွန်တော်ကတော့ Editor Chef ပါဒါတော့ကျွန်တော်ဒီနေ့ Chef တော့ဘိုင်းကူနဲ့ Finance ကိုအောင်ဆန်းပြပါမယ်ဟုတ်ကဲ့အခုမင်္ဂလာပါရှင်ဟုတ်ဒီနေ့ရောအခုဘာလေးချက်တင်ဟုတ်ကဲ့မဒီနေ့ကကျွန်တော်ကဒါပင်လယ်သာကျွန်တော်တို့မာရုပင်လယ်သာဖတ်ချပါနော်မာရု style နဲ့ချက်မဲ့ဟင်းပွဲဒါကတော့ဝန်နိုင်ရိုးပဲတိရှိအနေဟင်းကျွန်တော်ဒီဂျာလေးတွေဘာကြောင့်ယူရေးချေတာလဲဆိုတော့ကျွန်တော်မကြောက်မိအချိန်မှကျွန်တော်ဆောင်းရည်ကြီးရောက်တော့မယ်အဲ့အတွက်ဟိုကျွန်တော်တို့ထိုင်းရဲ့အမွှေးကြိုင်ရသရတာပေါ့နော်ပူပူဆက်ဆက်လေးတွေဟုတ်တယ်ကိုတော့မာရုချစ်သူညာကိုတော့ပို့ပေးခြင်းနဲ့ဟိုမတ်စိတ်လေးတွေဟုတ်ဟုတ်ကဲ့ဒါဆိုရင်အခုလုံးလုံးလတ်လတ်ချက်ပါနည်းနည်းနေရာဖယ်ပေးပါမယ်ဟုတ်ကဲ့ပါနော်ဟုတ်ကဲ့ပါမယ်တော့ချက်လိုက်ပါအောင်ဟောကျွန်တော်ဒီနေ့ကတော့ဒါတော့ပင်လယ်သာဖတ်ချပါနော်ပင်လယ်သာဖတ်ချတာကတော့ကျွန်တော်တို့ဟာသားလောက်လေးโอเคตอนนี้ขึ้นรอบต่อมาก็เราวันนั้นอยู่เป้ที่ชื่ออสัยเองป่ะเนาะอ่านี่เราฉับๆไปป่ะฮะအဲ့တော့ကျွန်တော်ဒါပင်လယ်သာဖတ်ချာเนาะဟိုဒါ hopley လေးဟောမာရီ style လေးဒါတော့ဝန်နိုင်ရိုးပဲတိရှိအနေဟင်းလေးဟုတ်ဟောနောက်ထပ်ဟင်းလေးอ่ะအဲ့တော့ကျွန်တော်တရုတ်စားစာပါเนาะ Chinese စားစာအဲ့ကြကျွန်တော် Chinese ရှက်နဲ့ဟာဟိုစားပြိတ်သက်ပြပါမယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါပေါ့ကိုမင်္ဂလာပါဟုတ်ပါမင်္ဂလာပါဟုတ်ဘောကဘယ်လိုစားတော့လဲဟုတ်ကျွန်တော်ဒီမာရူဝနာမီယာ square ကျွန်တော်ဒီ Chinese ဖို့ကျွန်တော်တာဝန်ယူပြီးတော့ချက်ပြုတ်တာပေါ့ဟုတ်ဒီနေ့ကတော့ကျွန်တော်ဒီမတ်တို့ချက်ကြည့်မှာတော့ကျွန်တော် Chinese ရဲ့အရသာစစ်စစ်ကိုချက်ပြမှာပေါ့ Sichuan ဟင်းပွဲပေါ့ Sichuan ဟုတ်ကဲ့အော်ဟုတ်ကဲ့ဒီဝက်ကုတ်သားလူလူအီလေးကိုအဲက Sichuan အရသာနဲ့အဲကကြော်နက်လေးကျွန်တော်ချက်ပြဟုတ်ကဲ့ဒါဆိုရင်လည်းလို့တူတူဖယ်ပေးပါမယ်အခုဖယ်ပြီးလေးပါအောင်နော်ရသာကြီးလေးချက်ပြဟုတ်ကဲ့ပါကျေးဇူးပါအဲ့တော့ကျွန်တော်စီစဉ်ရတဲ့ငရုတ်ဒီအတောင့်ချေအမီယုံပေါ့။တောင်လေးကိုဒီလိုအကွင်းကွင်းလေးလီးပြီးတော့ကျွန်တော်ဖြိုးကြောထားတဲ့အချိန်မှာတော့ဒီအစာပြားလေးပြီးတာပေါ့။ဟုတ်အဲ့တော့ကျွန်တော်မြုပ်တီးကိုစီပူလေးအခါရထိုးလိုက်တာပေါ့
ဒီကနေ့တော့ကျေးဇူးပါအကုန်ဟုတ်ကဲ့ကျေးဇူးပါအာဒါဆိုရင်တော့သွားပြီးတော့စားလိုက်ပါဦးနော်ဟုတ်ကဲ့ဟုတ်ကဲ့အာစားမဲ့နေရာရောက်ပြီပေါ့နော်ညမစားခင်မှာနားတငယ်ချင်းတယောက်လည်းဖိတ်ထားတယ်ပေါ့နော်ဒါတော့ဆင်းနေရောက်ပြီပေါ့နော်လာပြပါခင်လာပြဒီမှာစားဖို့တော့ပေါ်ချင်မှာရောက်ပြီပိုက်လဲစားနေပြီဆိုတော့ဒါလေးကကြတော့ဒါဒီဆိုင်ရဲ့မာရုပင်လဲစားဖတ်ချားရဲအာဒါလုံးဝကြည့်လိုက
နဲ့ရုံမွေးကြအဆက်ချက်ကဲဒါဆိုလို့ရှင်တော့ငါတို့ပြောနေရှော်ပြီးလဲစားကြအောင်အဲ့ဒီလဲစားရေးဆိုတို့ပဲစားကြအောင်နော်စိတ်ကြိုက်တာကဲစားじゃあ、見地ラーマの。とは、ဒီကောင်းဆိုရင်တော့အရန်မဆက်ပဲနဲ့စားနိုင်ပြီးတော့လေ။သူအရန်လည်းမလေးဝအောင်เนาะ။ကောက်နေ။ဟုတ်တယ်အဲ့ပစ္စုံကအမေနဲ့စားလို့တော့မနော်အမေနဲ့လည်းပို့ပြီးရပါတယ်ဒီချက်အဆက်ခါလေးစားကြည့်မယ်ချက်သားအသားလေးရတယ်တော့နူးညံ့နေပဲသူ့ပုံစံကိုကြည့်ရတော့မသိလို့ရှင်တော့မာမယ်ထင်တာပေါ့ဟုတ်မဲ့မဟုတ်ဘူးတခါလုံးပြောင်းရပါပဲသူကစီချွန်ကြွကြွဆံမွေးဆိုတော့ကြွကြွကြွကလေးပုံစံနဲ့ပြင်ပေးမယ်เนี่ยข้าวจี้เหรอเนี่ยยังอีกเหรอถึงแล้วเหรอจบจบရုပ်သေးတာဖြစ်ပေမဲ့ဒါဆက်လို့ရတဲ့အဆက်မျိုးပေါ့နော်ညီမဆိုရင်ဒါအဆက်တွေအများကြီးမဆားနိုင်ဘူးဒါပေမဲ့ဒီကောင်ဆက်လို့ရတယ်ညီမသူ့ရတာပဲတချို့တွေဒါရတာနည်းနည်းလေးပင်နဲ့ခံစားရတယ်ပေါ့နော်ခမင်းနဲ့စားမှအတော်ပဲပုံစံဒါပေမဲ့သူကဒီတိုင်းထားလဲအတော်ပဲခမင်းနဲ့စားရတယ်ပို့ပြီးအဆင်ပြေတဲ့ရတာမျိုးပေါ့အနေတော်လောက်ဖြစ်တယ်နော်အဲ့လိုပေါ့ใช่แล้วจ๋าเยอะไปแล้วคงอ่ะคงๆอันนั้นตักก็ลงมาบอกเลยอ่ะหึมวยเนี่ยทําไมเนี่ยจะซ่าก็เนาะอืมทําไมน่ะซ่าจ๋าဒီဆိုင်မှာကြာတော့လေဒါပြည့်ဟိုလာပြီးမသိသေးဘူးမီနူပေါင်းက900ကျော်ရှိတယ်ပေါ့စားတော့အများကြီးရှိတယ်900ကျော်တော့လားခိုင်းစားတွေเนาะတရုတ်စားတွေတို့ဒီမြန်မာစားတွေလည်းရှိတယ်ပေါ့เนาะအဲ့ထဲမှာမှဒီနေ့ကကြာတော့ဒီစပိုမူးတွေရဲ့တို့ရဲ့စိတ်ကြိုက်ပေါ့เนาะတို့စိတ်ကြိုက်တို့ဖန်တီးပေးထားတဲ့ရောင်များဒီနေ့လာစားတော့အဲ့တော့လာပြည့်ကလည်းကြိုက်ကြမှာစိတ်တယ်ဒီဟင်းရရဲ့မှာဒီစပိုမူးတွေရဲ့စေတနာကိုပါထည့်မြင်ရတယ်မေတ္တာတွေပေးပါမြင်အောင်အဲ့လာပြည့်ဒီသုံးဘွားမှာဗျာလေးကိုကြိုက်တယ်အဲ့လာပြည့်ကဒီကောင်လေးကိုပူကြိုက်တယ်ဒါပေမဲ့ဒီတဲကလည်းဒီပဇွန်သားနဲ့ဒီပင်လေစာအသားလေးကိုလည်းတော်တော်ကြိုက်တယ်ဒီနှစ်ခုကိုပူကြိုက်တယ်ပေါ့နော်အဲဒါလေးပူကြိုက်တယ်ပေါ့ဒါလေးကတော့ထမင်းနဲ့စားလဲကောင်းတယ်ဟိုဒါမှမဟုတ်တငယ်ချင်းတွေအများကြီးစုစားလဲကောင်းတယ်ခုနှစ်ယောက်ပဲစားလဲဒါခဏလာရင်ပြေးပြီးသွားတော့ဆက်ပြီးတော့စားအောင်စားအောင်ပါပေါ့နော်အဲတော့ဒီနေ့ဆိုလို့ရှိရင်တော့တငယ်ချင်းခိုင်းအောင်ပေါ့နော်ဒီစားတောက်လေးတွေကိုမီနူပေါင်း900ကျော်လဲကမှဒါလေးကိုစားပေးတာပေါ့နော်စားပြတာပေါ့နော်အဲတော့တီရှူမီတာ break ခင်ဗျားအားလုံးလည်းကျေးဇူးတင်ရှိပါတယ်ရှင်ငါတို့လည်းဆက်ပြီးတော့နှစ်ယောက်စားလိုက်ပါဦးမယ်တတ်တာ